Maiswe mia adwe Gambira Atu le song li taku Le song pajima de Eri ni li ga Pigre ne thao ne sette Chano wa yi la le lao ma Chano ya gira li pche paare Era li gu chano ye shu zaga ngui zaga a si zi ma Pyo biare akha စိတ်ဝင်စားအလေးနဲ့လောက်ကြတဲ့မိတ်ဆွေတွေတော်တော်များများကိုပဲတော်တော်များများကိုပဲအစဉ်ပြေကြတယ်အောင်မြင်ကြတယ်အကျိုးထူးကြတယ်ဆိုတာပြန်လဲကြားသိရပါတယ်ဒါကြောင့်အဲ့ဒီခံပြီးတာအစီအရင်လေးကိုသိတတ်ပြောကြခြင်းဖြစ်ပါတယ်ခင်ဗျဘယ်ကိစ္စအတွက်မဆိုဘာပဲအရေးကြီးကြီးမိမိမှာအရေးကြုံနေတဲ့ကိစ္စအတွက် ဆောင်ရွက်နိုင်ပါတယ်ခொနည်းသားသမီးအားလုံးဆောင်ရွက်နိုင်ပါတယ်ဒီနှစ်ပတ်လောက်ဝင်ကျင်မှာတော်တော်ကိုထူးထူးခြားခြားသိသိသာသာအံ့ဩစရာကောင်းလောက်အောင်အောင်မြင်ကြတယ်ဆိုတော့ကဲဒီတန်လေးဆောင်ရွက်နိုင်အောင်ကျွန်တော်ဟုတ်စလေးတစ်ခုဒီတန်တင်ပေးလိုက်တာဖြစ်ပါတယ်ကျွေးပကံများအဖြူလေးတွေရှိပါတယ် အဲ့ဒီကျွေးပကံများအဖြူမှာရွှေအနောက်ကိုပါထားတဲ့ရွှေရေးပကံလို့ခေါ်တာပေါ့နော်အဲ့ဒီရွှေရေးပကံရဲ့အလယ်မှာတကိုးသိတိဇဝိုင်းဆိုတာလေးရေးပါမြန်မာလိုဆိုရင်တော့ထဆိုင်သူပုံစံလေးပေါ့ခါစင်စင်အင်္ဂလိပ်လိုဆိုရင်တော့နံပါတ်၈ဆိုတဲ့ကဏ္ဍကိုလဲထားတဲ့ပုံစံမျိုးလေးအစင်ပြေတာနဲ့ရေးပြီးတော့မှအဲ့ဒီအကွင်းလေးတစ်ခုစီပေါ်မှာဖျောင်းတိုင်တစ်ဖက်က အနီသို့မဟုတ်အဝါနောက်တစ်ဖက်ကတော့အပြာအဲ့ဒါထုံးရမှာဖြစ်ပါတယ်တစ်ဖက်ကအနီသို့မဟုတ်အဝါနောက်တစ်ဖက်ကတော့အပြာရောင်ထုံးရမှာဖြစ်ပါတယ်အဲ့ဒီအတိုင်းရှေ့ရဇက်တိုက်ထွန်းကြီးပူဇော်ဖို့ဖြစ်ပါတယ်မြတ်စွာဘုရားမှာလှူဒါန်းလို့ရပါတယ်သို့မဟုတ်ကိုယ့်အလုပ်စပွဲမှာထွန်းလည်းရပါတယ်အစဉ်ပြေတဲ့နေရာမှာထွန်းမှာ ညစွာဘုရားမှာလူလူလည်းရပါတယ်။နည်းနည်းလေးအရေးကြီးရင်မနေ့တကြိမ်ညတကြိမ်ထုံးအဲ့ဒါရှေ့ရဇက်တိုက်ထုံးမယ်။အလုံးအလုံးကိုအရေးကြီးတဲ့ကိစ္စကြီးတွေဆိုရင်တော့ရှေ့ရရှစ်ခါ၆၄ရထုံးပါမယ်။အဲ့တော့မိတိအရေးကိစ္စပဲမဆိုဘယ်ကိစ္စပဲကြုံကြုံ အဲ့ဒါဆောင်ရွက်နိုင်ကြပါတယ်ခொနည်းသားသမီးအားလုံးဒီညစတွန်းညင်တဲ့ပါဆိုလဲထွန်းဒီနေ့အတွက်ကတော့တစ်ချိန်ပဲထွန်းပြမှာပေါ့နော်အဲ့ဒါဆိုရင်နောက်နေ့ဒီမှာနှစ်ချိန်ထွန်းရင်လည်းထွန်းမှာမနေ့တစ်ချိန်ညတစ်ချိန်အချိန်ဒီမပင်းရင်လည်းညတစ်ချိန်ပဲထွန်းမယ်ပေါ့နော်သို့မဟုတ်မနေ့တစ်ချိန်ပဲထွန်းမယ်ဒီကတော့အဲ့ဒီရွှေအနာကိုပါတဲ့ ကျွေးပကံများမှာတကိုးသိတိဇဝိုင်းဆိုတဲ့တစိကလေးရေးပြီးတော့တစ်ဖက်ကဖျောင်းနိုင်အနီရောက်သို့မဟုတ်အဝါတစ်ဖက်ကတော့အပြားထုံးဖို့ဖြစ်ပါတယ်ကဲအဲ့တော့ဖျောင်းနိုင်အပြားတော်တော်ရှာခက်တယ်တဲ့ပြသွားရင်ပြီးရောဗျာပြသွားရင်ပြီးရောဘလို့ပြဗျာပြဖို့ပဲအဲ့တချို့လဲမဲနေနေစိုးကြတယ်တဲ့တချို့လဲကျွန်တော်တို့ဒီစီစဉ်ဆက်ကူလို့အပြားရှာပြီး ကကြတယ်တချို့လဲလက်သက်နေနဲ့တော့လက်သက်ဆိုးစေးနဲ့ပြအောင်လုပ်တယ်တဲ့တချို့လဲဒါရတဲ့ဆေးနဲ့ခြေတယ်တဲ့စက်ကူအပြာပတ်တယ်တဲ့ရတယ်ဘလို့ပြသွားပြသွားဟိုသူကသူအသင့်ရှိပြီးသားအပြာလေးလည်းရှိပါတယ်ခင်ဗျနော်အဲ့တော့အဲ့ဒါဒီမိမိကိစ္စမိသားစုကိစ္စဘလို့အရေးကိစ္စပဲကြုံကြုံဆောင်ရွက်နိုင်ကြပါတယ်တချို့ဆိုရင်ဟာနှစ်ရက်အတွင်းမှာဘလို့ထူးထူးခြားခြားအစွမ်းပြတယ်လို့ငါးရက်နဲ့
通比了三名的老马哥呗俺我这样搞了算不了了啥的偏不喏算不了了是吧第二把的是吧就那八千三米的是吧就那你现在没有路路你也要你的看比了是你的没准备我来上表表的是吧的那里要你的要你还是啊不是吧就那你现在路表表的看没你的那个
Turujajago, Konya Dadami and Yadwa, Lu Alu. General Yalai Telu, Zongji Bare. And a general gale, Mesuim Yago, Yobiam, Wetaya Shilu, Yobi de Lili Nene, Didi Chaja Loki de Mesu de Jarolebe, Godwe, Gansalu, Tailu. Yame Osamulu, Yara Alu, Zongji Bare. I don't get Mesuim Yakamia. Midi. Ye jong jong di pisse Eri nili song yu bido Aumin jabazi A jotu jabazi kanya Payanai abya belu web yabya Rajuba gamya lebe shui nago The chu machilu Sora guagu shuizi ne chela de Rashui nago ya eno Pupido assembly bame Shui nago Mayage usu in lege Yo yo yara juba gama da tom Dam alu Young Balain of Pisagin, come up. Oh, Nakani Bari, my Bani Bali, Barasuin of Babzi, Tiga Alea, the Gambira de Say Yemen, the Aliaro, Pian Pinis, Jamaica, no? K. Era Ligo, Conia Dalimi, Mesu, Alo, Gura and Les Hong Yet, the Senza God, the Sen Nazo, Mimi Swimio Mesu, Abound the Miago, Les Hong Yasigin, Apchin, a Kerke, a Chade, Miagani, Lumia Javazi, Aumia Mumia. Yashin and Jabba, the Kenya.